ဆောက်ချောက်ရဲ့ရောက်ဆောက်ချောက်ရဲ့ရောက်ရောက်ပါရဲ့ဆောက်ချောက်ရဲ့တဲ့ရောက်ကြောက်ပါရဲ့အဲ့လိုအောင်ရောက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 ်ရော
မကုခဲ့သမျှထဲမှာလဲဒီနေ့ကစံချိန်အချိုးဆုံးနေ့ပဲစံချိန်นี่လဲလူနာဥယေစံချိန်นี่လဲချိုးနော်တကယ်ပဲသနာပါတယ်ညီလူတွေနော်တကယ်ပဲသနာပါဟာမိုးလင်းမိုးလင်းမိုးလင်းမိုးချုပ်မိုးလင်းအဲ့လိုကုတော့ double ပေါ့နော်မိုးလင်းမိုးချုပ်မိုးလင်းအမှတ်တရအမှတ်တရကဲလာနောက်တရเอ้ยดีมาแล้วไม่ไอ้จ๋าเตยอยู่ยะค่ะโอ้โหโมลินโมชุบโมลินดีมาแล้วไม่ไอ้จ๋าซะอ묘ดิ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 จ๋ามาจ๋าบาสิฉันตาจ๋าบาสิบี묘묘ยันตวยๆมากินเวจ๋าบาสิเปียใส่ตัวไรกูบาลุลุงอินสันนาอาลองตะลงตัวไอ้พี่ชั่นน่ะยาชิจ๋าบาสิเจซุดีมาเลยเจซุดีมาเลยเปียอะคูเฉิงที่มันน่ะ9นาทีแล้วที่อ่ะบินไล่ได้อบินมา4นาทีต้องทุรไม่เปลี่ยนอูยาส่องอยู่ส่องเลยอ๋อถ่ายวิดีโอถ่ายมาเอียได้อูบ่าวยามาเอียได้บ่าวอี้มาไม่เอียได้บ่าวตี้มาไม่เอียได้บ่าวตี้มาไม่เอียบาพี่เราดิเอาเอ้ยအေးမမေးရသေးပါဘူး။ညိုလဲအန်ဟောတော့မအိပ်ဘူးနော်။ထိုင်ဆောက်ပြီးတော့ကုနေရတာ။ဟုတ်ကဲ့။ဒီချက်ကတော့ပထမ။ဟုတ်လို့ပဲသွား။ဟုတ်။ဟုတ်ပါ။အိုမန်နိုင်ငံကနေအိုမန်နိုင်ငံဆိုတော့မသိလို့မေးတာနော်။ဘယ်နိုင်ငံလဲမသိ။အိုမန်နိုင်ငံဆိုတော့ဘယ်နိုင်ငံလဲမသိ။ဟုတ်တယ်ဒီချိန်ကြီးပူပေးနေရတာ။อ๋อตะหน้าบาเลยดิตรุขะเหมียบานูอวีเนี่ยลาละอเนเนยักก็ลาละตะหน้าผู้กองถ้าจองเปลี่ยนมันไม่เปลี่ยนอู้สู่ในเดชาตะคู่มาไม่เปลี่ยนอู้ยากูตากูตาชุบว่ะไม่เปลี่ยนอู้ตรุด่าทีนี้อ่ะจนกูลาตะเหมียเยลีนี่จ่อจ่ออเนชาตะคู่ป่ะเนาะลีนี่จ่อจ่ออเนชาตะคู่มาဒီလိုအချိန်အဲတမီလက်ဆန်လားဒီလိုအချိန်အထိဒါဒီနေ့ဟာပထမဦးဆုံးနောက်ပြီးတော့ကျွန်တော်တို့လူနာချိုးခဲ့တဲ့မြတ်စံချိန်ဒီထဲမှာလဲအကောင်အားလုံးစံချိန်ချိုးတဲ့နေ့ပါရပြီအားလုံးစံချိန်နဲ့ချိုးသလိုမိုးလင်းရမိုးချုပ်မိုးလင်းရမိုးချုပ်မိုးပြန်လင်းမိုးလျာမိုးချုပ်မိုးပြန်လင်းတဲ့နေ့အမှတ်တရနေ့ဒါကြောင့်လိုင်းလွင်တာပါကျွန်တော်မျိုးကြီးမအိတ်ကြသေးတာအန်ဟောတယ်84ယောက်84ယောက်လာမအိတ်ကြသေးဘူးနော်ဒါဘာဖြစ်တာလဲခိုင်းအဲ့ချက်မှာအကျိုက်ရှိတာဒါပါဆိုတော့တောင်းနေဦးကျွန်တော်လားအခုကြည့်ရအဲ့ရမှာဘာရောမပြောင်းလဲပြောင်းအေးပြပါအလုံးကျမ်းမှာချမ်းသာကြပါစီကျမ်းမှာချမ်းသာကြပါဒီလိုလေးကမျိုးမုတ်တီးလို့မမအိပ်ဘူးသူလည်းမအိပ်ဘူးမနှက်ပြန်နားလိုက်ပါလားတဲ့လမ်းသွားမယ်ဟုတ်တယ်စနေတင်းငွေတွေတော့စနေတင်းငွေတွေတော့ပေးနာကြလို့ပဲပြောချင်ပါတယ်ခင်ဗျာထထရေတော့မသိနဲ့နော်စနေတင်းငွေတွေတော့ပေးနာကြပါဒါဘာဖြစ်လဲဩအရဲလူမျိုးတွေနေတဲ့နိုင်ငံဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘယ်နိုင်ငံလဲဆိုတာကျွန်တော်သိချာမသိလို့မေးမိတာပါနော်ဩအရဲလူမျိုးတွေနေတဲ့နိုင်ငံကြီးနေတာတဲ့အမေအော်မတ်ချစ်မတ်ချစ်ဆရာစီမာတဲ့အရင်ကူတာတင်မဆုံကြောတက်တာသွားတယ်တဲ့ကြီးပေါင်းကအချိန်မရလို့နှစ်ရက်နဲ့ပဲကူလိုက်ရတယ်ထိုင်းနိုင်ငံကပါတဲ့ပြန်လာခြင်းပါတယ်တဲ့ပြန်လာခြင်းလာခဲ့ဗောတမီးရဲ့ပြန်လာခြင်းလာခဲ့မိမိအတို့အချိန်ရတဲ့အချိန်လာခဲ့ကျော်လည်းလိုပဲစောင့်ကူကြတာကျွန်တော်ပြောခဲ့သလိုပဲလက်ခံထားတဲ့လူနာရှိတော့ရပြီတမီးလက်ခံထားတဲ့လူနာတဦးတရာအောင်မှပြန်မလို့ဘူးအားလုံးကူပေးပါတယ်
အကုန်လုံးကိုပူပေးပါလေမြို့ဒီဘက်ကစိတ်ရှိရှိနဲ့ပဲစောင့်ဆိုင်ပြီးကုသပေးဖို့ပဲကုသမှုခံဖို့ပဲလိုတာပါပဲဒီတဘောပါပဲနော်ဒီတဘောပါရောင်းမပြတ်မလို့ကုန်လုံးကိုပူပေးတယ်ရှိတယ်တော့လက်ခံထားတယ်တော့ဗောနော်သူတို့လက်ခံထားတော့ပုံပူတယ်24နာရီလုံးကုနေတာတဲ့ဆရာဘယ်လိုလုပ်မလို့ဟုတ်တယ်လေမိုးလင်းရနေကုတယ်မိုးချုပ်သွားတယ်အခုတခါမိုးပြန်လင်းသွားတယ်ဘဝရဲ့အမှတ်တရအမှတ်တမ်းပေါ့တထရရအပူအဆက်အငန်းနေမတည့်ဘူးနော်ရှင်ရောနာမည်ရေဘောနာမည်ရေဘောနော်နာမည်တော့တာတာပြီးလားနေရောဝင်တယ်နေရောဝင်ကြတော့3ယောက်ကြံသေးတယ်။အဲလမ်းလမ်းရောက်ဆောင်းဆောင်းခိုင်းနေတော့ခိုင်းနေ။နာမည်ကိုဒါဆက်ဆက်နေ။ဘယ်ဆက်ဟာ။ဇက်ကိုကြေးဟာလေကို။ဟာဟာ။လောက်ချူရဲဟာဘာဖြစ်လို့ရှုပ်သွားလဲ။ဟာဟာဟာ။ဇုံးကြံသေးတယ်။ပြီးပြီသွား။ချူလိုက်တာ။အာ130တော့ဖြစ်သွားပြီ။အဲအပေါင်းသင်းတွေတိုးလာလေ။အမျိုးတွေတိုးလာ။ဆိုင်ကိုပဲဆိုင်ကိုပဲဟုတ်ကဲ့အဲဘယ်လိုလို့အဲ့ရမလို့အဲ့ရသေးဘူးတမင်းတော်မမေ့ရသေးဘူးအာတကယ်ပြောတာမနေ့က15ရက်နေ့ကကုတယ်15ရက်နေ့ကကုတယ်15ရက်မနေ့ကကုတယ်ဘိုးချုပ်သွားတယ်15ရက်နေ့ဒီနေ့16ရက်နေ့ရောက်လာပြီဒီနေ့တူတော့အဲ့လိုကုတယ်ဒီနေ့ဟာအားလုံးဘယ်လောက်လဲ။အားလုံးဘယ်လောက်ရှိလဲ2000ကျော်လာတော့မလေး2000တော့ကျောင်းရင်တော့2000တော့ကျောင်းရင်တော့မလို့ပါဘူး။အချို့တွေသူတို့နေတွေပြန်လှုပ်လိုက်တာရှိ။နေတော့ဖြစ်ချို့တွေပြန်လှုပ်လိုက်တာရှိ။ဒီချင်းတွေမစောက်နိုင်လို့ဆိုတော့ပါလားမလို့။အမေလေးပြော။ဘာကံဘာလေးပဲလား။တွေးလားအကြီးပြားလား။အကြီးပြားဆရာ။အကြီးပြားလို့အကြီးပြားလားအကြီးပြားလား။အကြီးပြား။အကြီးပြားတက်ကောက်နေတော့ဟုတ်လား။ဒီဘက်ကဒီဘက်ကဘယ်လောက်ကြပြီလဲ။3000လောက်ရှိ။ဟုတ်ကဲ့နေလေ။တင်းကရွယ်တူလုံးတော့နော်။ဟုတ်ပါ။ဘုရား။ဟုတ်ကဲ့။ဘာသာကို10ဆရာ။ဟုတ်ပါ။အားမကောင်းတော့စစ်တူပါ။လက်ပဲ။လက်ကလေးဖက်တာ။ဟုတ်။ဟိုလင်းနေပြီတဲ့။အခုချိန်ထိမပြီးတော့တယ်မပြီးသေးဘူး။အော်သမင်းစားချိန်ဆိုတာလည်းမရှိပါဘူး။မန္တောတိစာကိုပြောရင်အခုချိန်လည်းမစားသေးရပါဘူး။မနေ့ကတော့စားထားပါတယ်။မနေ့ကတော့စားထားပါတယ်။နော်။ဟုတ်ပါစား။တင်းတင်း။ဟုတ်။တက်စမ်းလားလက်စမ်းလား။ကျောင်းကျောင်း။ဝင်လာလေးပြန်ဝင်လာလေးပြန်ပြီပေါ့မုံရွာကနေကြည်ပြီးအားပေးနေပါတယ်ကျေးဇူးတင်ပါတယ်ဒါကအဲတပေါင်းလာပြီပြည့်နေညဝတီထီတင်ပွဲလာမယ်လို့ကြားတော့မဟုတ်ပါဘူးโอเคအာတပေါင်းလာပြီနေကတပေါင်းလာပြီနေဆို3လပဲထင်ပါတယ်ချန်ရည်ပြည့်ပြောင်း3လပဲထင်ပါအဆိုင်လာတိုင်းလာရဟုတ်တယ်အဲ့တော့ကျွန်တော်စနေတနင်္ဂနွေတော့ကျွန်တော်အခုလဲဘယ်မနေ့မှခီးထွက်ဖို့လည်းမထွက်နိုင်တော့ဘူးမနေ့မှခီးထွက်ဖို့လည်းမထွက်နိုင်တော့ဘူးဘာကြည့်ကြည့်ကြတယ်ဒီနေရာဟုတ်တယ်ဒီဘောကြီးရှိသွားကြည့်ရအောင်ရှင်းနေတော်လေးတော့ရှင်းနေတော်ရှင်းနေလားဟုတ်ဒါကလေကျွန်တော်တော့ဒီလေးဆက်ပါကြည့်ရအောင်အခုမတွေ့ဘူးတော့အဲ့ရှိတယ်ဘယ်နားမှာဒီတော့ဒီနားဒီကောင်ဒါပါဒါအဲ့ဒါဟုတ်ပါဒီတော့အောင်လေလားကောင်းနေတဲ့ခိုက်ဘူးမင်းနဲ့အသက်နဲ့ဝေးကြီးပဲဒီအကျိတ်နဲ့အသက်နဲ့မိုးနဲ့မြေအမှနေရင်နေဦးမယ်ဟုတ်တော့ဗျနော်ဒီအကျိတ်နဲ့အသက်နဲ့ဝေးကြီးပဲခြေလို့ပြောငါနဲ့ဆောင်းလာကဲအောင်မြင်စွာပြီးဆုံးကြောင်းကျညာလို့ရပြီလားကျညာအပ်ပါတယ်ခင်ဗျာအောင်မြင်စွာပြီးဆုံးကြောင်းကျညာအပ်ပါတယ်ခင်ဗျာအောင်မြင်စွာပြီးဆုံးကြောင်းကျညာအပ်ပါတယ်ခင်ဗျာနှုတ်ဆက်ပါဦးမင်္ဂလာပါဗျာမို့လေး
မုံလိုလေးငေးတော့ကရင်လိုနှုတ်ဆက်ပါဦးတဖက်ဒီအောင်ရေးထိုင်းလိုနှုတ်ဆက်ပါဦးစာဝရီကစာဝရီကဒါတကယ်ကျွန်တော်ရဲ့အမတန်မှအချစ်ရဆုံးသောခွန်သားသမီးတွေကိုအာတရောင်းတနေရကနေပြီးတော့မှပါရမီဖြည့်နေတဲ့တပည့်တွေပေါ့ဗျာတပည့်မဟုတ်တပည့်မဟုတ်တပည့်တွေပေါ့တိုင်ပြည့်တယ်တပည့်တွေဘာလဲဘာတပည့်ဆရာပါလေစီချိုစီအဲတောက်တောက်လဲတောက်နိုင်လုံးလေအမိုးလေးလေးပဲဆရာလာဆောင်နေဆောင်ပါလေမိုးလေးလေးပဲသမင်းကျော်ဆိုင်ဘယ်နားမှာရှိတော့ဟမ်သမင်းကျော်ဆိုင်မရှိတဲ့ဖုန်းကြောင်းပြေးအောင်ဒီချင်းဖုန်းကြောင်းရှိတယ်ညလာပြီဒီကောင်ခဏနေကြပါဦးပြေးပြေးပါဟုတ်ကဲ့လမောင်းလေးနည်းနည်းကြာပါဦးဟောအင်းဒီကကဲလာကြီးဘေဒုတ်ချစ်သူတဲ့အဲဘေဒုတ်ချစ်သူကျွန်တော်လည်းဘေဒုတ်ချစ်သူပါပဲကျွန်တော်လည်းဘေဒုတ်ညီအများကြီးဝတ်ခဲ့ရမမေ့ပါဟမ်ရေအေးမေးလေးလေးတပူလောဩအဲ့ဒါမကောင်းတော့ဘူးလीတော့ဂုံးစင်းတာအများနေပြီအာဆရာအရှိတို့ကုန်းကုန်းလားကုန်းလားဘာလို့မပြန်သေးတာအခုချိန်ကျအာစပတ်ကုန်တော့ဟဲ့ဟဲ့ဘာရှောက်တူတူပြောဟိုလိုက်လွင်ထားတယ်ဟိုဒီမှာတော့ဟိုဘာရှောက်ရှောက်လဲအမဒီဘောအမသိပြီအာဘာရှောက်ရောက်နေလဲဒီနေလေးလေးဟုတ်ဟောဟမ်ပါကျေမြင်လာမြင်နေတော့အကုန်လုံးပွင့်လန်းပွင့်လန်းအော်နေအောင်နေအောင်လို့အိတ်လန်းလန်းအောင်အော်ခေါင်းဖြူရဲတော့ရပြီလာဘူကြောက်ပြန်လက်ကောင်းပါလေအဲ့လောက်မဟုတ်ပါဘူးတော့လက်ပြီလက်နားနေဟလာမာပြီးပါကျင်းလားကျင်းလားထုံနေလို့လို့ကျင်းတယ်အင်းဖြတ်တော့မယ်ဖြတ်တော့အဲ့ဒါဖြတ်တာပြောင်းဖြတ်တော့မယ်ဖြတ်တော့မယ်မင်္ဂလာပါဗျာအခုဝယ်တဲ့ဆိုင်ကန်ကြီးလေးပါညာစီကျွန်တော်သိတယ်ကျွန်တော်သိတယ်ကျွန်တော်သိတယ်ဘေးတို့ဘေးတို့ကျွန်တော်လာဝယ်သိတယ်လीအဲ့တော့ကဲ၄နာရီထိုး15ကဲအားလုံးသိပြီလာလာကောင်းလေးလာခဏစောင့်နေကြနော်ဘာတော့ညာဘူးဒီမှာစောင့်နေနော်ဘာမှမထူးတော့ဘူးဒီမှာစောင့်နေဘာဟုတ်တာတော့ဘာဘယ်လိုထိုးလို့စောင့်လဲဒီနော်ဒီတော့ရှော့ရှော့တော့ရေတဖေသားရှော့ပုတ်မနေနဲ့ရှော့ကိုရေပူးကြည့်လိုက်ပဲအဲ့တော့အဟောလာတပူးစီရပါပြီတပူးစီရပါပြီโอเคမောင်ရဲ့တပူးစီရပြီတော့တော့ဒီတပူးစီတော့ပြီရပြီညာတပူးစီရတင်းတင်းရောတခုမှမကြံသေးဘူးဘာမှမကြံခဲ့ဘူးဟမ်အော်၄နာရီထိုးတော့မဟုတ်၄နာရီယူညာတနာဖို့ကောင်းတယ်เนาะကျွန်တော်ပြောခဲ့တယ်လို့ပဲသူတို့ခင်ဗျာမအဝေးရနေလာပြီးတော့မှယောဂဝိဒနာကိုလာရောက်ကုသမှုခံယူရင်းကုသပေးကြတာကျွန်တော်ပင်ပန်းနေဆိုတာသူတို့ခြေဝောက်ကကြတဲ့ခြေမုံတော့မရှိပါဘူးသူအเจ้าဝင်ပြောတော့မဟုတ်ပါဘူးအမတန်းဝင်ပဲတနာစရာကောင်းပါတယ်သူတို့အရန်ပင်ပန်းပါတယ်အနေနဲ့ရက်ကလာပြီးဒုက္ခဆင်းရဲခံနေတဲ့အတိုင်းမပြန်ခုမှပြီးတယ်တော်ပေါ်တယ်မေတော်ပေါ်နေမိကြီးမိကြီးအကုန်ပိတ်မိကြီးအကုန်ပိတ်ဆိုအဲ့ဒါကိုပြောတာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဟိုနေနေစောထုတ်ပြီးတော့မဟုတ်ဘူးဟိုနေနေစောထုတ်ပြီးတော့မဟုတ်ဘူးဘယ်ဘယ်အမလေးပြရပြချမ်းချမ်းမာမာချမ်းချမ်းတန်တဘီယံကာစီမီလူမွေးတွေကမနေခင်အသေးဖြစ်တော်မည်လေမျိုးတွေမျိုးတွေအဲဟောရနော်မအိတ်ကြဘူးဆရာအေးဟာဒီရက်ထဲဆရာလေဟောရအပူအေးပြီးတော့ခက်တာဟောဟောဟောပုံမို့လေရောအကုန်ရှင်းတော့အကုန်ရှင်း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 အခုချိန်ကြီးကိုမအိတ်ကြသေးဘူးကျန်းအဲဟောရကျန်း
อ๋อเลยดาลีอ่ะอ่ําตะยาลีว่ะอ่ําตะยาลีอ่ําตะยาลีบัวยะบัวยะมัดตั้นบ่บัวยะมัดตั้นบ่เนาะบัวยะมัดตั้นนี่บ่ดาซิกุลาเด้เล่นๆจ่อๆอึนมาคราวไม่จုံมาจုံบู้ดอเฉิงกาละโมลิ้นอ่ะโมชุบโมเปลี่ยนลิ้นจังหวะมวยนี่มาสั่นจิงชูเกะเดลูนาอีด้วย1300จอ1300วินจิงจอบ่1300วินจิงบ่อะเราถัดพี่สั่นจิงชูเดนี่ดีนี่เนาะดีนี่เออดาลูอำนาจยะจนบ่อำนาจยะนี่แหละไล่วินจิงมาที่ชูนี่จาเดอนูดิกิ้งชုံนี่ลูกกิ้งชုံนี่ลูกไอ้ตีด่าบาเสียกิ้งชုံกิ้งนี่ไม่ซ้อเนี่ยตลอดเนี่ยเล็กกုံเนี่ยเนาะคลีออหลูจีออเนาะอ่างจ้อดิเล็กกုံสนิทเดนนวยรอมะแน่เพียงก็ขี้ถั่วบ่หลุดล่ะเนปีดอกูเนปีดอขี้ถั่วบ่หลุดล่ะดังแม้จนไม่ถั่วไหนเนาะไม่ต้อนไหนเนาะสนิทเดนนวยรออีฉันๆลีอาบีบีลีน้าจิมมาเลยเนาะอาบีบีลีน้าจิมมาเลยดีตะบอลีมาเว้ยเบ้เชิงชีตีลูกเลยเบ้เชิงชีตีลูกบ่าบอกอะไรไม่ดีเบ้เชิงชีตีลูกโมนีโมนีมิงคลามิงคลาเนนะขึ้นมาเปียจันนาชีลาเสียสรบ่าบอกอะไรเสียได้ US ก็นี่จีนี่ดาบาเรลีซ่าอ๋อลีซ่าบาเรเปียลีซ่าบาเรลีซ่าบาเออออเรเนาะอะคูจิงทีมะไอ้จาตะยีโนซุนทะฉัดดาอ๋อตารุตารุตารุรอยัลลัฟตารุตารุตารุเนาะนะนะเข้มมาเปียกูตั้นสินะนะเข้มมาตะยีโนบากูวีดาอ๋อยอีโลว้าวไอ้จ๋าเฮ้อะคูฉิงก็တော့คูฉิงมาปี้ล่ะဆိုတော့ဒါ9นาทีจ่อๆแล้วมาเอนุนุมันนุนุมันนุนุเนาะ US ก็นี่จี้နေတာပါတဲ့เสียတဲ့ลีซ่าပါတယ်ลีซ่าပါတယ်9นาทีจ่อๆแล้วมาไอ้อ่ะมาပါญี่ปุ่นก็นี่จีบีเด้เสียไอ้เซกูตะหมู่กุตุฤกูอ้าเป้นี่ดาเด้ญี่ปุ่นลงยี้ท่าเด้บาหลูเล่တော့ไม่ทีกูแล้วไม่ผัดดอกเนาะถ้าว่าเว้ตะนี่ตะนี่ปาหมี่ผิดยาเด้สู่เด้อาจารย์เตียเนาะตะแกวอำตันมากูเว้ตะนาเสียอำตันก้าวเนี่ยอမျိုးดิโยคะผิดหลูตาตรุเบ้ตรุไอ้ฉินน่ะบ่เออเช็คกันแล้วเช็คกันแล้วจุแล้วไม่ติดอยู่ไม่ติดอยู่เนาะโหมาတော့ปรมาหามาတော့ဝင်ပြီးတော့တော့ပြီးွားတာပဲ1 3 5ဆိုလာပါဟုတ်မဟုတ်တော့မသိဘူးဒါတွေကလည်းဘယ်လိုခေါ်မလဲဟုတ်တယ်ဟာလည်းဟုတ်တယ်မဟုတ်တာလည်းမဟုတ်ဘူးเนาะတချို့ကလည်းဒီနေရာမှာကုတယ်ဆိုတဲ့နေရာမှာစိတ်ပူးတာစိတ်ကပူးတာလည်းရှိပါတယ်စိတ်ကြောင့်ပူးတာလည်းရှိပါတယ်เนาะဒါမျိုးလေးပေါ့ယောဂအကြောင်းဆိုတာလည်းရှိပါတယ်ချို့ကလည်းပုဂ္ဂိုလ်ပိုင်းဆိုင်ရာနဲ့ရှိပါတယ်ဒါတွေကအမျိုးမျိုးဖုံဖုံပေါ့အဲတချို့ကျတော့လည်းဒါကပယောဂမဟုတ်ပါဘူးလို့ဒါကိုပြောနေရင်လည်းပဲဟုတ်ဘူးဆိုတာမဟုတ်ဘူးသူကဟုတ်တယ်ကြီးပဲစိတ်ကြောင်စိတ်ပူးပေါ့နောက်လူပူးဆိုတာလူပူးနဲ့စိတ်ပူးနဲ့မကွာပါဘူးနောက်လူပူးနဲ့စိတ်ပူးနဲ့အတူတူပါပဲစိတ်ကဖြစ်လို့လူကလိုက်တာလေဆိုတော့စိတ်ပဲတဘောထားရမှာပဲเนาะစိတ်ပဲပြောရမှာပဲချိုးကြောက်လဲစိတ်ကနေဖြစ်တာပေါ့စိတ်ကနေဖြစ်တယ်ဆိုတဲ့နေတာတစ်ခုမှာ तू ကဒါကို तू စိတ်ထဲမှာဥမာပြောကဖြစ်နေတယ်ပေါ့เนาะအဲတချို့ဘီရင်ဆရာပဲချို့ဘီရင်ဆရာတွေပြောလိုက်လို့ပြောကဆိုတဲ့အကြောင်းတရားရှိတယ်တချို့ကလဲတောင်းတောင်းဖဲအောင်တော့ပြောကဆိုပြီးအစွဲပေါ့အစွဲပေါ့เนาะအစွဲပေါ့ဆိုတော့ဒီအစွဲကိုလဲဒါနဲ့ပဲပြန်ချိုးရပါတယ်ပြန်ချိုးရပါတယ်ပူးပေါ့ပူးပေါ့အဲပူးပေါ့ပူးပူးပူးချိုးချောက်လည်းတကယ်ပူးနေရင်လည်းမှာပဲအချို့အကြောင်းတရားတွေဝင်လာလာရှိပါတယ်
คุณอาสิกาปูได้หลูจ้ะတော့จี้ยินติเลยดิตะแกဟုတ်เลยမဟုတ်ဘူးဆိုတာသိတာပဲဒါဆိုတော့ปูပေါ့เออပြီးရင်တော့แกနင်းမရှိတော့ဘူးกုံมีเออนี่မဟုတ်กันတရားနေလှုပ်ထားတာดิกုံมีเออသူ့ရဲ့စိတ်ကလေးကိုပြန်ပြီးတော့มาညှင့်ပေးလိုက်မရှိတော့ဘူးเนาะဒီမှာကူယူရပြီเนาะအဲသူအဲ့တော့မှစိတ်ကတမျိုးပြောင်းသွားတယ်အဲ့လိုဟာလည်းအများကြီးပါပဲအဲ့လိုဟာလည်းအများကြီးပါပဲเนาะအဲနာမည်ခေါ်ပေးမယ်ဘီဒင်နှစ်ဘီဒင်နှစ်ရေရအစီမံဆရာကြီးစောဝနအဲဟုတ်တယ်เนาะဘီဒင်နှစ်ဘီဒင်နှစ်ဘာဖြစ်တယ်လဲမသိဘီဒင်နှစ်ရေရအစီအမံဆရာကြီးစောဝနမင်္ဂလာပါမင်္ဂလာပါမင်္ဂလာလေးစာတွေရောတော့ line ပေါ်မှာတင်ပေးထားတယ်လीเนาะအဲ့တော့အမျိုးလေအိတ်ကြပါအောင်ပေါ့ရန်ကုန်ရောက်လာတွေ့ဦးမယ်လာခဲ့ပါဒီမှာတော့လူမျိုးမွေးဘာသာမွေးလူမျိုးမွေးဘာသာမွေးကုသပေးပါတယ်ဒီနေရာမှာကုသပေးတယ်ဆိုတဲ့နေရာမှာလည်းပဲကိုတွင်းကိုပါယောဂါကိုပဲအဓိကထားပြီးကုသပေးတာဖြစ်ပါတယ်တချို့ဆိုလို့ရှိရင် line ပေါ်မတင်ခိုင်းပါဘူးပတ်စံนี่အများကြီးလှူသွားတယ်အများကြီးပဲ10ခန်းမဟုတ်ဘူးယာခန်း1000ခန်းအဲ့လိုလှူတာအများကြီးရှိပါတယ်တော့တပုံးကြီးပါပဲဆိုတော့ကျွန်တော်ကအဲ့ဒါကိုတကယ်ကျွန်တော်တို့ဒါမရှိတယ်ဆိုတာလည်းများများကလက်လို့လက်စားတွေပါကြီးပဲလမ်းစီတော့မတိုက်နိုင်တဲ့အမျိုးတွေနောက်တစ်ခုကလက်လို့လက်စားတော်တော်များများကူလည်းပဲလူဖြစ်ပါတယ်လိုက်ထဲမှာမပါတာပါတချို့တွေကပါတာပါနောက်ကျွန်တော်ကဒါတထောင်တနေရာနေပေါ်သူတို့အနေနဲ့လာလာပြီးတော့မှခရော့သွားတဲ့မုတ်ပဲတီစာလေးတွေကိုလည်းပဲကျွန်တော်ဖျားဆုံးကတ်တာရှိပါတယ်တခါလေကြရင်လည်းပဲယဟန်တန်ဃာတွေပေါ့ယဟန်တန်ဃာတွေပြန်လှူတာလည်းရှိပါတယ်အဲနောက်ပြီးတော့လူပုဂ္ဂိုလ်တွေကိုပြန်လည်ပြီးတော့မှလူတာလည်းရှိပါတယ်ဆိုတော့လူတန်းသွားတဲ့အမျိုးတွေအနေနဲ့အမတန်ကုသိုလ်တွေထူပါတယ်အဲကျွန်တော်ကတဆင့်ဘုရားသုံးကပ်ပြီးပါတယ်နောက်ယဟန်တန်ဃာတွေမရှိတဲ့လူပုဂ္ဂိုလ်တွေအလိုစင်ကဲကိုသူတို့ကုသိုလ်တွေအများရကြပါတယ်ဒီသဘောပါပဲနော်အဲ့တော့မမြဲတဲ့ခဏခိတ္တခဏတာအလေလာတဲ့လူဘဝကြီးမှာလူပိတာအောင်ဓမ္မနိလန်နဲ့နေထိုင်သွားဖို့ကအရေးကြီးပါတယ်အတန်မကြောက်ဘူးဆရာအဲ့တော့អော်ပြောနေအတန်မကြောက်ဘူးလားဟမ်အဲ့တော့ဇာတာတွက်ပြီးလို့ရလားဆရာတဲ့လူကိုယ်တိုင်လာဖို့ဘယ်တောင်းတော့လဲကျွန်တော်ဘေးနေဆရာမဟုတ်တာနတ်ကတော်လည်းမဟုတ်ဘေးနေဆရာလည်းမဟုတ်ဘိုးတော်လည်းမဟုတ်နတ်ကတော်လည်းမဟုတ်ဘေးနေဆရာလည်းမဟုတ်ဘိုးတော်လည်းမဟုတ်နော်တန်တရာခยีကိုတူနိုင်တဲ့တူအောင်ကျူစာအားထုတ်နေစေပါကျွန်တော်လည်းဘာကောင်းမှမဟုတ်မသားကောင်းမှပဲနော်မသားကောင်းချင်းတော့မတူဘူးဒါပါပဲမသားကောင်းချင်းတော့မတူဘူးနော်တကယ်ဝိစတူကြီးတွေဖရာအမှုပြုပြီးတော့မှဒါဖျားတရားတန်ကဒါကျွန်တော်တို့ဤရင်ဝိစတူကြီးတွေပေါ့ကျွန်တော်ဆရာသမားတွေပေါ့အဓိကတော့ကုသရဲဆိုတဲ့နေရာမှာလည်းပဲကျွန်တော်ဒီရုပ်ရှင်ရိုက်တဲ့အနေဓာတ်တစ်ခုမှာလည်းစေပညာရက်ကိုဘာမှမသိပါဘူးကျွန်တော်ဒါပေမဲ့ဒါတွေကပြောရင်ရှိပါတယ်အရှိကြီးပါပဲညနေဘယ်လိုစားခဲ့ရလဲဆိုချင်းတဲ့တာတစ်ခုကတော့သူ့အကြောင်းတရားပါလာလို့သူ့ကုလို့ရတာပါကျွန်တော်တဲ့ဒီလလုံးနဲ့ပုံကူကြီးအများကြီးပါချူ၈ပါး၉ပါးစောင့်သိနေတဲ့ပုံကူကြီးအများကြီးပါမဆိုင်ပါဘူးသူ့ဟာနဲ့သူဟာနဲ့ပါလာပြီးသားသူရဲ့ဘယ်လိုခေါ်မလဲသူပါတယ်မင်းနဲ့သူကပါလာပြီးသားအမှုလေးရှိပါတယ်အဲ့တော့ဒီစိတ်ပညာရဆိုတာကာကြီးဆိုတဲ့အဆင်တော်မရှိပါဘူးတိုးတော်လည်းပဲအဆင်ပြေပါတယ်ပေါ့ထိုးစေးတော့စီးမရှိပဲနဲ့အကုန်လုံးနီးနီးတတပြောက်ခင်းကြပါတယ်ချိုးယောဂရယ်ဆိုလို့ရှိရင်နောက်ဆုံးအဆင့်นี่ကုမရတော့ဘူးလက်မခံတော့ဘူးအဲ့လိုယောဂရီပဲထိုင်ပြီးတော့မှကုနေရတာပါ
တော်တော်များကြီးလည်းကောင်းကြပါတယ်အမ်ဘူလန့်နေဆိုလည်းနှဲတာမဟုတ်ပါဘူးဒါအမ်ဘူလန့်ပရိုက်တာလုပ်နေတဲ့ကားဆရာကြီးတွေသိပါတယ်ကျွန်တော်ဒီမှာလာကူတာအများကြီးပါပဲအများကြီးပါတပုံကြီးပါပဲမပြောက်ဖဲနေတော့ဒီလူပေါင်း1,500ကြီးကတနေ့တနေ့ဘလို့လို့လာမှာတော့နော်ဘလို့လို့လာမှာတော့ဘုသောလည်းပဲဒီညမှာထည့်ပြောပါကြီးဆိုလို့ရှိရင်ဖင်ကုန်းကြေတာကျင်းတာတွေကျွန်တော်နားမလဲဘူးထည့်ပြောတာနော်ဟိုတက်တက်ကြီးပြောတာတမျိုးမထင်ပါနဲ့ထည့်ပြောပါကြီးဆိုရင်မာနာမန်ပေါ့မရှိဘူးလားဆိုတော့ရှိပါတယ်ရှိပါတယ်ဒါပေမဲ့နဲ့နဲ့တဲ့နဲ့အောင်ပဲစူးစမ်းနေတာပါမာနာမရှိဘူးလားဆိုရှိပါတယ်နဲ့နဲ့တဲ့နဲ့အောင်ပဲစူးစမ်းနေငါဆိုတဲ့အကြောင်းတရားမရှိဘူးဆိုတာတိလိုက်တဲ့အတိုက်တာတစ်ခုရဲ့အတိတ်အနှက်ကိုဒါလက်ရောညှိထူစွာနဲ့ပဲဖြတ်တန်းနေခြင်းဖြစ်ပါတယ်အရင်တော့ကျွန်တော်လည်းရုပ်ရှင်ရိုက်ဘာညာတုန်းကတော့အောင်မြင်လာတဲ့အနေအထားတော့ကျွန်မခတ်တာကအဲ့အချိန်တွေကကျွန်တော်ကစကားဆက်ဆက်ပြောကြည့်ပြောပြရအောင်နော်အဲ့အချိန်တွေကဖင်ကောင်းကိုမကြေတတ်တာဒါထားပါတော့အခုလဲဒီလိုပဲစေကူတာဘလို့ဆရာထူကကျွန်တော်ဘာညာမသိဟုတ်ကဲ့တော့ပဲအဲ့ဒီအနေထားတွေကိုသိမตายရအောင်ဒီအောင်မြင်မှုဤနောက်ကိုမလိုက်ဘူးမตายရအောင်တတိထားခဲ့ရမှဆိုတော့သိနေသူ့ကိုမကင်ပူမှာကြောက်တယ်အဲ့အောင်မြင်မှုဆိုတဲ့အရာကိုတွားပြီးတော့ကျွန်တော်ကထိတာတို့တို့တာလို့လည်းကျွန်တော်ပူမယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်နဲ့မပတ်သက်တာဘာကြောင့်လဲတင်ဘာမှတည်သွားလို့မရဘူးဆိုတာသိထားလို့ပဲနှစ်မျိုးပဲရှိတယ်တင်တည်သွားလို့ရတယ်ရကုသိုလ်ရဲ့အကုသိုလ်ရဲ့ဘလောက်များများကုသိုလ်လုပ်မလဲဒါအရေးကြီးပါတယ်နော်အကုသိုလ်ဆိုတဲ့အကြောင်းတရားလည်းဘလောက်တောင်နှဲနိုင်တဲ့နှဲအောင်လုပ်မလဲဒါအရေးကြီးပါတယ်စက္ကန့်မိနစ်အချိန်နာရီပေါ့နော်เนี่ยอเมียอกุตุก็ตะเลซะဝင်น่ะตะเลซะกูဝင်น่ะเออဒီมาလုံနေရတဲ့နေသားတစ်ခုမှာတောက်လျှောက်ကอกุตุမဝင်နိုင်တဲ့အကြောင်းတရားတွေပဲอกุตุဝင်နိုင်စရာမရှိဘူးเนาะอกุตุဝင်နိုင်စရာမရှိဘူးတောက်လျှောက်တောက်လျှောက်တောက်လျှောက်မနာအောင်တောက်လျှောက်အမြဲတမ်းလည်းပဲตระณกุน3บาဟုရုပ်ပတ်ตระเซပေါ့ညပူဇော်မှုပဲโมลินเนี่ยอุกุน่าอธิခုနာတီဝဲဒီအချိန်ကာလေးမှာတက်နိုင်တဲ့လောက်အမျိုးတွေကိုပါရင်းဖြည့်သွားမယ်ပေမန်းတာလို့စင်ရဲတာလို့ဘာလို့ညာလို့ဆိုတာတွေကတန်နေရာတစ်လျှောက်လုံးမဟုတ်တာတွေလှုပ်ခဲ့တဲ့ပေါက်ကြရတွေလှုပ်ခဲ့တဲ့ကျွန်တော်လက်ရှိပစ္စုပန်ရဲ့လက်ရှိအချိန်တိုင်းတာလေးတခုမှာအကောင်းဆုံးဆိုတာတဲ့အကောင်းစားသောကုသူတွေပဲလုပ်သွားခြင်းပါတယ်ဒီလုပ်သွားရခြင်းရဲ့အကြောင်းတရားလည်းပဲအမျိုးတွေအားလုံးကိုကြီးရွယ်ပြီးတော့မှပြုလုပ်ပေးမှလည်းဖြစ်ပါတယ်ဒီသဘောလေးပါပဲကျွန်တော်တော့ထွေထူးပဲမဟုတ်ပါဘူးဟောထွေထူးပဲပေါ့ဒါတော့ဆက်ဆက်ပြီးပြောပြတာပါကျွန်တော်ဒီနေ့ဟာ16ရက်နေ့ထူးထူးခြားခြားစံချိန်တွေအများကြီးတင်နိုင်တဲ့နေ့နောက်တစ်ခုကစေကူလာတဲ့၄နှစ်ကျော်နေတာတစ်ခုမှာမိုးလင်းရမိုးချုပ်ထပ်မိုးလင်းကျွန်တော်အရင်မိုးနေ့တုန်းကတော့မိုးလင်းရမိုးချုပ်ထပ်မိုးလင်းဆိုတာနဲ့ဒါကနိုင်ပူဆော့သွားတယ်ဒါကြောင့်စံချိန်ချိုးလို့ပြောတော့ဟုတ်ပြီနှစ်နှစ်လောက်ကမိုးနေ့တစ်ခုလို့မိုးနေ့လို့ဒီမိုးလင်းရကုလိုက်တယ်မိုးချုပ်သွားတော့လေမိုးပြန်လင်းသွားအခုလည်းအဲ့အတိုင်းပဲဒါပေမဲ့ဒီနေ့ကနိုင်လေးပူပြီးနည်းနည်းလေးများသွားတယ်ပေါ့အဲကြောင့်ဆန်ကြီးချိုးတယ်လို့သုံးလုံးကြီးဖြစ်ပါတယ်အဲ့တော့ကျွန်တော်မျိုးတွေတူတယောက်မကြံပဲဂါဘလာပြုပါတယ်ဗျာမင်္ဂလာနက်နက်ခင်းမှာចမ်းចမ်းမှမှချမ်းချမ်းသာသာနဲ့လူရင်ဆန္ဒတွေအားလုံးတလုံးတဝကြီးပြည့်ပြည့်ရှင်စွာရရှိကြပါစေကုသိုလ်တွေနဲ့ကုသိုလ်တွေနဲ့ရှင်သန်နိုင်ကြပါစေဘဝမောဒီပြည့်ပြောက်ကြပါစေတောကဟူသည်မြဒုက္ခဟူသည်မြအပေါင်းတို့ဒီလည်းပဲပိန့်ကြွယ်ပေါ်တွင်ရင်းနေကဲ့သို့လွင့်စင်ပပျောက်ကြပြီက
ကောင်းကျိုးချမ်းသာအလုံးစုံကိုခံစားဆန်စားနိုင်သွားရရှိနိုင်ကြပါစေမြို့ဒီအားလုံးတတ်ရှိလို့ကြံပါကြပါစေဗျာ